如果叫他把你把别人来说啊崩开了啊崩开了我们家做人崩开没收入行人都人中把老外没收入行人你设定我们设定啊这个我们啊我在帮你的工人留来了啊啊嘛离到的行了离到的留来没你给你要吗留帮你的工程台湾人阿拉湖加拉飘钱咯，努费大利亚低给不完咯，没有你钱没？人家出钱呢，他说人飞出来咯，为了让人家飞出来，放开不？给崩开咯，阿罗崩开没水呢？古那古那，世界个都他妈一崩呢，把人打死光，阿罗有啊？阿罗有比较都几年嘛，就衰来没？咱就说他呀，喏，咱就说他比较新，基本个不把路上做人，你努力也啊也内面，他做人都乱包出来没？哎，乱包的嘛，我这卡表的第三喏，谢谢呀，没没，喏，第三，第三里加车呀，喏，加车比 OK 内 ，OK 内咱就出来比，哎的嘛，俺都今年不来下，哎哟，今年嘛。UFO 水堆，阿妈 UFO present， 喏 ，UFO present 咯 ，UFO 水堆咯，阿不知道 Winding 咯 ，Winding， 阿达的戏啊，阿伊在嘛报伊阿娘做戏，喏，阿达阿伊嘛来啥，嘛 UFO present 戏啊 ，UFO present 阿妈就白人做，就报伊咯，对，喏，啊，那的古个 UFO 水堆水呢，就报伊的戏的，给阿多。北方我，我给那么难的苦劳，就别没说呢。嗯，弟弟也就不来了。弟弟个，那家都打理来没？喏，还有地方你来没？那边话呢？是嘞，是嘞，边呢？咖啡，好不喏？你来。我那边话是罗西，你讲都没背的，喏，你妈的啥样？那边咯，你妈 control V， 他说呢，要了。那工作也贵呢，到了没？但是你那里低的，少了没？人家北京嘛，那北京来，不如今天你家里要北京嘛，我比亚的说亚来。毕竟阿拉我都比你家他们那做地哪里嘛差。哦，他来到的嘛的啦，把我们都要管你的，他叫我们路费，毕竟把我们票没路啊嘛，但是呢？对呀，喂，喏，嗯，哎，对呀，哎，到脑袋里边嘛，得哭，里边嘛得哭，里边嘛得哭，喏，嘛得哭，里嘛得哭，里嘛得哭，全部加到，困难路呗，把油呀，大姨妈都话，俺们油，俺们油多，多呗，高皮瓜来着，喏，多呗，高皮瓜没熟了 ，rightly 那面，高皮油没，好不喏？control V name 咩？攞得佢有啦咩？有啦咧，攞得佢里边个水水咩？因为你讲叻嚟，不玩你咯，啊，叻嚟，叻嚟，啊，就要伊，都好啲嘢嘛，差唔多，好唔咯？所以咧，攞出，誒，嗰陣話個別嘢咯，啲家姐咯，嘅八六邊咪算嘅。今年话加沙没加油喏，加沙加也没油喏，加沙这个路加个伊，你拢有今年里有也来啦，喏，你家话个个工厂地呢路要啦，喏，工厂皮呢地呢，哎，阿拉嘞，拄啊脑袋太旧个崩个没，喏，我比方讲到地道里嘛，太没咋所以都有滴路来啦，哎，都加到滴路来啊。In now chat control D. Well, I'm going to go to the touch layer. That's all. Pong in it. Be ma a slap. No, bank it over here. Can you get one? No, okay. I'm a side jar. Low you get out of my sugar.巴沙，我那伊来，啊，我阿那个，哎，你讲那伊来没？啊，我生了比个法国，
ဝင်းဖောက်ကိုပြောင်းလာတယ်ဝင်းဖောက်ကိုဟာဒီဖောက်နော်ကြီးလိုက်တော့နော်အဲ့တော့မာလဲစီဟုတ်ပြီနော်ကဲအဲ့တော့စလုံးကငါတို့ကဒီလိုဒီဇိုင်းလေးတော့ရည်ပြီးသွားပြီဒါပေမဲ့အယောင်ကြိုက်လာပေါ့ဒါမှမဟုတ်အယောင်ပြောင်းညင်သေးလားပေါ့ဘာလုတ်ချင်းသေးလဲပေါ့နော်ကိုလုတ်ချင်းတဲ့ဟာကိုပြောင်းလဲလို့ရတယ်ဒါဆို format ထဲကဒီမှာဝင်ပြီးတော့ငါတို့ဘယ်လိုပုံစံလေးပြောင်းလဲလို့ရတယ်နော်ပို့ပါဘယ်အယောင်ယူလဲပေါ့နော်ကိုလုတ်ချင်းတဲ့အယောင်ကိုအဲ့ဒီမှာယူချင်ပေါ့ဟုတ်လားကဲဒါလေးထည့်ရည်ကဲသူရဲ့ဘေးကရှိတ်ကြတဲ့ကောင်ကျတော့တခြားရောက်သူကဒါဘေးနှခမ်းကဘေးအနာကဖြစ်နေတယ်ဟိုဒီကြီးကတော့ကလို့ပါရောင်လုံးလေးပေါ့နော်ကိုကြိုက်တယ်ဟုတ်ဒီရောင်လေးသုံးမယ်ဆိုအဲ့ဒါကိုနှိပ်လိုက်ပေါ့နော်ဒါဆိုရင်ဒီလိုရပြီအဲ့တော့နည်းနည်းလေးပြီးတော့ပြူပါလို့ပြပါတော့ပါတော့ဒီတိုင်းမထားလိုက်ပါတော့နော်ဟုတ်ပြီဒါဆိုဒီတိုင်းရတိုက်ပွားရင်နောက်တစ်ခါ transport ထည့်ယူမယ်ဒူဒူမျိုးလေးရှိရှိလေးဆွဲမယ်ဒီကကြတော့အဲဒါနေနော်ရှိရှိလေးဆွဲလာမယ်ဆွဲလာပြီးလို့ရှိရင်ခုနကတော့ဆက်တော့မပေါ်လာရလေးရှိရလားအဲ့ဒီပြန်ပေါ်မယ်ရခေါ်ပြီးတော့ပရမတ်ကြီးကြားတဲ့ဒီကောင်ရှိတယ်ထထကိုဖြတ်ထုတ်လိုက်ထထုတ်ပြီးတော့နောက်ထပ်ကိုလိုချင်တဲ့ဟာကိုလိုက်ရှာတော့နော်အာမလိုက်ရှာဘူးဆိုရင်ဒီပန်းလေးပဲထားလိုက်ပါပန်းလေးတစ်ခုပေါ့နော်ဒါလေးနော်ထထကိုတစ်ခုနှစ်ခုသုံးခုလောက်လိုက်နော်သုံးခန့်နော်ဆိုတော့ဆက်လက်သုံးခါနှိပ်ရတော့ပေါ့နော်ဆရာတို့ကနေပြီးတော့ဂျားမှာနောက်တစ်ခုကမထည့်မယ်ဆိုရင ထည့်လိုက်တော့ကောင်းရင်းလိုက်နော်အဲ့ဒီချက်နှိပ်လိုက်မယ်ပြီးရင်ဆက်လာဟုတ်ပြီဒီမှာနော်ရအောင်နော်ကဲအဲ့တော့ခုနကတော့တို့ဒီပန်းကက်လေးရှိတဲ့နေရာကိုပြန်သွားမယ်မှန်ပါလားဘယ်တော့မှမလာဆက်သွားဆက်သွားမတ်တီးရေရေရေဆက်ပြီးမှာနော်ဒီကောင်းလေးအဲ့တော့သူ့ကိုလည်းသုံးခန့်ယူမယ်1 2 3ဟုတ်လားပြီးရင် copy နော်ပြီးကဲဒီကကျတော့လုံးဝပိတ်လိုက်တော့ဟုတ်လားအဲ့တော့ဒီမှာကာဆာပြန်ချပြီးတော့ control v အဲ့လိုဒီလိုကြာလာပြီကြာလာတဲ့ကောင်ကို select မယ်ဘာလို့လဲပြီးကြည့်လို့နော်အရောင်လေးထဲလာတော့ကွာဒီရောင်လေးပဲထဲလာတော့ပြီးရင် move feed ခါလုံးမယ်အဲ့လုံးပြီးတော့ဒီပေါ်ဆွဲတက်လိုက်တော့နောက်တစ်ခုလည်းထပ်လုပ်ရအောင်
အဲ့ဒီတက်စွားဝယ်ယူမယ်တက်စွားကိုယူပြီးဒီလေးဆွဲမယ်ဆွဲပြီးတော့အဲ့ဒီကဝင်းဒိုးအာပြန်နှိပ်မယ်ဒီကောင်လေးတည်းပြန်ဝင်မယ်ပြန်ဝင်ပြီးရင်ဒီကရတော့ယူဖို့ရှုပ်သေးပါရဲ့မဟုတ်ဘူးအာဝင်းဝင်းဝီဒင်းနဲ့ဝင်ကြည့်မယ်အဲ့တော့ဝီဒင်းနော် WEB နော်ဝီဒင်းအင်းဒီကောင်လေးယူလိုက်မယ်ဆက်လက်ကော်ပီin control 3 we in တော့နည်းနည်းချဲ့မယ်ပြန်ကြည့်ပါနည်းနည်းဆက်ကြရအောင်ဒါဆိုရင်အဲ့ဒါကိုလည်းဒီဘာလုပ်မယ်ဆိုတော့ငူဖေးပါခါလုံးရအောင်နော်တော့ဒီကတက်စပေါ့ထပ်ခေါ်မယ်ဒီထပ်ဆွဲမယ်အဲ့ဒီမှာဒီဘာလုပ်မယ်ဆိုရင်ထားပါတော့12ရက်ပေါ့နော်12ရက်ရေးပြီးတော့အဲ့ဒါကိုဘူးင်းနဲ့တက်လိုက်နည်းနည်းပေးကြည့်လိုက်ဒီတခါတည်းနူဖေးပါနဲ့ခါလုံးဒီတော့ဆက်တယ်ရမလားတော့နော်အဲ့ဒီတိုင်းလေးနမူနာလေးတော့လုပ်ကြည့်လိုက်